มิงลาบาชินญาติเกณฑ์นี้สิอเชิงอยู่ชิงเพียงเสวยญิงโกโนจาสิดอตะเนตะลันสิเสมะจูสุบาระชินเมลา 22ရက်นี้မြေလိုက်ကြတော့စပါးစီသည်မပြက်လင်တခုတည်းနေပြက်လင်မူကားအများစွာသောတီးကိုတည်တတ်၏ရှင်ယောဟန်ခန်းကြီးစနစ်ငယ် 20တွင်ဟေလတလူတချို့တို့သည်ဖိလိပ္ပုထံသို့သွားရင်ကျွန်တို့တို့သည်သခင်ယေရှုကိုမြင်ကျင်ကြပါသည်ခဗျာဟုတောင်းဆိုကြသည်သို့တော်အပေเจ้าသခင်ယေရှုကိုသူတို့တွေ့ကျင်ကြပါသည်နီသူတို့သည်သခင်ယေရှုကိုကြော်ကြားသောအတွေးခေါ်ပညာရှင်တယောက်ဖြစ်အေသင်မြို့သို့ခေါ်သွားကျင်သောကြောင့်ဖြစ်နိုင်သည် သို့သောသခင်ယေရှုသည်စပါးရိတ်သိမ်းခြင်းအကြီးမားဆုံးဥပဒေသားဖြင့်သူတို့ကိုတောက်ပြန်ခဲ့သည်စပါးစစ်အပင်ပေါက်လို့လေမြေတို့ကြပြီးပြည့်စည်ရမည်ခရစ်တော်ယေရှုသည်သူ့ကိုယ်သူတည်ခြင်းမှကယ်တင်ပါကသူတပါးဒိတာလည်းနေပြီးကောင်းကင်တွင်ဘုန်းတရေ၏ဝမ်းမြောက်ခြင်းများစွာကိုသူတပါးဒိတာခံစားမိဖြစ်သည်သူ၏ဘုန်းတရေကိုမျှဝေခံစားမိကယ်တင်ခြင်းရသောသူတယောက်များရှိမည်မဟုတ်ပါ သို့သောသူအသေးခံပါကကယ်တင်ခြင်းလမ်းကိုခင်းပေးမည်ဖြစ်ရာထိုလမ်းအားဖြင့်များစွာသောလူတို့သည်ထာဝရအသက်၏ဝမ်းမြောက်ခြင်းကိုရရှိခံစားကြမည်ဖြစ်သည်တက်တောင့်တက်တာဘဝဖြင့်အသက်ရှင်မည်အစားမိမိကိုယ်ကိုပူဇော်ပြီးအသေးခံရန်သူအတွက်စေကမ်းချက်ဖြစ်ပါသည်ထီကြီးရက်လန်ကအောင်မြင်ဖို့အသေးချာဆုံးနိလန်းသည်ခရစ်တော်ကိုယ်တိုင်ပဲဖြစ်သည် သူကိုယ်တိုင်စပါးစီဖြစ်လာပြီးမြေ၌ကြွေကြွ၍အသေးခံခဲ့သည်ကျွန်ုပ်တို့သည်စပါးစီဖြစ်ဖို့အလိုမရှိကြလင်ကျွန်ုပ်တို့၏နောင်ရင်း၌ဆိုင်သောအရာများအဥ္စာပစ္စည်းများနှင့်ကျမ်းမာရေးများကိုပူဇော်တက်ကလူသောစံသားမရှိကြလင်ကျွန်ုပ်တို့သည်ခရစ်တော်အတွက်အခေါ်ခံကြရသောအခါအင်ကိုမစွန့်မိသားစုနောင်ကျွန်းများကိုမဖြတ်ခြင်းလင်ကျွန်ုပ်တို့သည် တတိတခြားဖြစ်နေပြီသို့သောကျွန်ုပ်တို့သည်အသီးများစွာသီးလို့လင်ကျွန်ုပ်တို့၏မင်္ဂလာရှိသောသခင်ယေရှုဤခြေတော်ရာနောက်သို့မိမိကိုယ်တိုင်စပါးစီဖြစ်ပြီးအသေးခံခြင်းအပြင်လိုက်ရမည်ထို့သို့ပြုလင်အသီးများစွာသီးမည်ဖြစ်သည်အာဖရိကနိုင်ငံတွင်နှစ်အတန်ကြာမမောမပန်းဘဲအမှုတော်ကိုကြိုးစားလုပ်ဆောင်ကြတော်လေ အသည့်အပွင့်မတွေ့ခဲ့သည့်တာသနာပြုအဖွဲ့တစ်ဖွဲ့၏အကြောင်းကိုကျွန်ုပ်ဖတ်မိပါသည်စိတ်ပြည့်ခြင်းနှင့်အတူသူတို့သည်တွေ့ဆုံကြပြီးဖျားသခင်၏ရှိတော်မောင်း၌အစာရှောင်ဆူတောင်းကြသည်အစီအဝေးတွင်တာသနာပြုဆရာတယောက်ကစပါးစစ်တစ်စေးလောက်တော့ပျက်စီးပြီးမြေပေါ်သို့မကြွေကြမချင်းကျွန်ုပ်တို့အသီးကိုတွေ့ရမည်ဟုကျွန်ုပ်မထင်ပါဟုပြောပါသည် သိမ်မကြခင်မှာပင်ထိုသနာပြုဆရာကြီးသည်ဖျားနာပြီးသေဆုံးသွားပါသည်ထို့နောက်တွင်သူကြွတင်ပြောခဲ့သလိုပဲဝိညာဉ်ရိတ်သိမ်းခြင်းအစပြုပါတော့သည်ဆမ်မြော်ဇမ်မာကဤသို့ရေးသားခဲ့ပါသည်အနာခံခြင်းမရှိလင်အသာဆန့်ခြင်းလည်းမရှိကားတိုင်မရှိလင်ကက်တင်ခြင်းလည်းမရှိစပါးစေ့တစ်စီးပွားများလိုလင်မြေတို့ကြပြီးတည်ဖို့လိုသည်လက်ကွင်းမှာအတိမဲ့ခြင်းမြင်သောအခါ သူတို့၏ရွှေကောက်လိုင်းများဖျားထန်သို့တည်ဆောင်လာသည်အချို့အစ်မများသိခဲ့သည်အချို့တို့သည်သူတို့၏အသက်များပူဇော်ခဲ့ပြီးတယောက်သောသူငွေကြေးပြီးဆုတောင်းကငရဲ၏ဘူးခြင်းများကိုမကြောက်မရွံ့တိုက်ခိုက်ခဲ့သည်ဟုရွေ့ရေးသားခဲ့ပါသည်ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်